Ok, hai bảo này nhá. Ok. Ok, let go dari sini juga ya. Ini pertama untuk can two shen cepat ya. Kalau terlalu can two shen mobile handset jama cepat ya. Mobile handset solution terlalu naya Mac already phone ke le power terlalu naya Mac sih internet dong sekuen le power access Wi-Fi 2.0 cepat ya. Ok, terlalu can two shen ada. Ok, jadi kau le new demi bawa punya. Ok mà. Jadi kopi le bawa. Ok mà, jadi kau jangan sih deh kayak dusing atau men ni women sebalik na. Kau nak balik jauh di bawa punya. Dengar, tanya, cakap, tong pon. Ok. Kau buat punya. Ok mà. Ok, pertama untuk cenderung mobile handset kan tu siapa punya. Dah kau kali ni cini di bawa punya. Jadi macam mana? Ok mà. Nana ilau solution le lah, cenderung siapa yang suni boleh sarang mari. Nah cenderung di mana? KC sini mana atau aku cenderung lesang di sini ada di mana Toyota Mengla, nampak cenderung Baldi X, Deliver C10, Orona Elevator, bila Skysuit asasi dia komuniti, now MKD Construction. Ayah bila di mana moderator tu ni sampai ke cepat. Right tu ni cenderung hujan tidak ada kerja lo. Cenderung pertama untuk cenga di dua kau tak ni kalah cepat. Eri donga cenderung ni tu kau sudah kere dia cenderung dua ini dua ya tentang memangsu, nampak kau ini kuku tree, nampak cenderung tujuh ni, cepat. Kemudian zaman orang cenderung siapa mau ju boga bina ni, siapa dua ini dua siapa tentang mau orang ni, sudah ke balik. Eri dunia cenderung cenderung juga kue cepat biar. Energi kue naya biar cepat. Aku jaro cenderung jadi aku tadi aja macam cenderung siapa tu mau ju boga bina ni, siapa cenderung ni, sudah macam balik. Di cenderung cenderung kamera le ju cepat biar. Suya lama ternyata ni suya tak biar. Suya kue sima menjadi jadi tahu jaro suya sini cepat. Kamu tu cenderung tahu beri juri deh. Erok tu ini kau di sini, memang siwai nomor jam ni. Di kau di orang, nasihat tu mau nyoba bila kan, bicara bila le tu balik. Beri nak kau, beri ada ujian apa ni, lebih ni. Kalau terus ada tu bau tetap juga, tidak apa ni kita nanti tu berapa hari kita, naga berapa hari kita di Mekong ada cenderung kena biar. Juga web ini masih berkenaan dua titik masih berkenaan. Ia lalu mak lu tahu jangan lagi. Tempat sekuar tu pikir ada kau itu yang lebih baik dah. Hari siapa itu yang lebih baik. Saya orang lama ni dia. Saya ni bio, saya bio tu kerja. Aku dah lalu awam ni mungkin ni, tapi aku awam ni biar tercatat awam ni mana sulit. Kalau tu aku nak tahu saja okey jadi mah, biarlah naga. Ngai itu biar orang mui, kopi seni nak mesti tu kerja. Ngai itu biar orang mui, seni nak le, tu siapa itu biar orang mui, kopi rotong api nai buaya sih le. Kajo siapa Allah lamia pukau nai deh tu, kenapa tu apa le? Tapi ni, ini masih tak dia sih dah. Siapa itu dia tu, dudai itu ni tu dia darah mahu. Kacau duri tiga ini, kacau duri josi. Kalau betul tiga ini, betul josi tu le soalnya. Senda tu josi tiga ini mana? Ngai itu dia biang le, ngai itu nak posi dah me tu le kajar. Nagorong ngai itu biang le mungere eti. Ngai ini ya meludat eti nunga. Aku itu ya kere pukunya. Aneh amnya tiga ini tu tu bare. Kalau di ni apa cenderung kroni tu tengah betul tu bau. Tercule, dekat situ nane tu dia pukunya ni si nembare. Tercule tu tu, hobi orang tu dia pukunya ni si nembare. Alu no yoji tu tu macam tu mana. Kalau dekat ku nengen tu situ nane lu neng dia pukunya, tu nane buaya bio. Ku jo udi dia dunia, tu nane tu
ပြောနေပါတယ်နောက်တစ်ခုကတော့တာမန်ကျွန်တော်တို့တာမန်ရန်သားတွေပါအဲ့တော့စီးပွားရေးတိုးတက်တယ်ဆိုတဲ့အခါမှာတာမန်လူကနောက်ဆုံးမှခံစားရတာအဲ့တော့ကျွန်တော်ပြီးခဲ့တဲ့9နှစ်အတွင်းမှာလည်းစီးပွားရေးပြင်ပြောင်းလဲမှုတွေလုပ်တယ်ဆိုတဲ့အခါမှာဒီစကားကိုမကြာခဏပြောကြတယ်တာမန်ပြည်သူပြည်သားတွေကတိတ်ပြီးကြိုးမရှိဘူးအဲ့ဒါထူးထူးခြားခြားကြိုးတရားမှုမရှိဘူးတချို့လည်းပို့ပြီးတော့ကြက်တဲလာတယ်ဆိုတာပြောကြပါတယ်အဲ့တော့2016ရဲ့နောက်ပိုင်းမှာနော်အများဆန္ဒနဲ့ရွေးကောက်တင်မြှောက်ထားတဲ့အစိုးရပထမဆုံးအကြိမ်ဖြစ်မှာဖြစ်တဲ့အတွက်နော်အများပြည်သူတွေရဲ့ဆန္ဒကိုပို့ပြီးယူဆိုင်မယ်လူပြည့်တော့အများပြည်သူတွေရဲ့အကျိုးစီးပွားကိုဆောင်ရွက်ပေးမယ်လို့နော်မျှော်လင့်ပါဒါကျွန်တော်အကြံဉာဏ်မျှော်လင့်ချက်တွေပါနောက်ကြမှာကျွန်တော်အသေးစိတ်တင်ပြပါမယ်တင်ပြပါတယ်ဟုတ်ကဲ့ဆရာအဲ့တော့ခဏဆရာခမောင်ညိုပြောသွားတဲ့အထက်မှာကျွန်တော်တို့နိုင်ငံကစီးပွားရေးရောနိုင်ငံရေးရောစနစ်တစ်ခုစလုံးကိုပြည့်ပြောင်းလဲဖို့ကြိုးစားနေတာပေါ့လေအဲ့တော့နိုင်ငံရေးနဲ့စီးပွားရေးကလည်းပဲခဏပြောသလိုဘယ်ဟာအရင်ပြောင်းလဲတင်တယ်လဲဘယ်ဟာနောက်မှပြောင်းလဲတင်တယ်လဲဆိုတာကအစပေါ့ခဏဆရာပြောခဲ့သလိုပဲဟလာစီးပွားရေးအောင်မြင်ပြီးတော့နိုင်ငံရေးမအောင်မြင်တာလဲရှိကောင်းရှိနိုင်တယ်ထို့တူပဲနိုင်ငံရေးအောင်မြင်ပြီးစီးပွားရေးမအောင်မြင်တာလည်းရှိနိုင်တယ်ထို့တူပဲနှစ်ခုစလုံးမအောင်မြင်တာလည်းရှိနိုင်တယ်လို့နှစ်ခုစလုံးအောင်မြင်တာလည်းရှိနိုင်တယ်အဲ့တော့ဆရာပြောတာနားထောင်ရင်းနဲ့ကျွန်တော်ကဒီ business journalism စီးပွားရေးသတင်းစာပညာသင်တန်းတက်စဉ်ကဒီကျွန်တော်ဆရာဖြစ်တဲ့ဒီ Mr. Grant Watt Financial Times ဒီဆရာကိုကျွန်တော်မေးမှုပါတယ်အဲ့တုန်းကကျွန်တော်ကဘယ်လိုမေးလဲဆိုတော့နိုင်ငံရေးပြည်ပြင်ပြောင်းလဲမှုနဲ့စီးပွားရေးပြည်ပြင်ပြောင်းလဲမှုတွေလုပ်တဲ့အခါမှာဘယ်ဟာကိုအရင်လုပ်သင့်ပါလဲလို့ကျွန်တော်သူ့ကိုမေးခဲ့ဘူးပါတယ်အမေးတဲ့ခါကျတော့သူကကျွန်တော်ကိုဘယ်လိုဖြေလဲဆိုတော့သူ့လက်တစ်ဖက်ကိုဒီလိုကင်ပြီးတော့သူကဒီနိုင်ငံရေးနဲ့စီးပွားရေးဆိုတာဒီလက်တစ်ဖက်ရှက်ထားတယ်ပါပဲတဲ့ဘယ်အောင်မှတစ်ခုတည်းအရင်ပြောင်းလို့မရဘူးတဲ့နိုင်ငံရေးကိုပဲအရင်ပြောင်းပြီးတော့စီးပွားရေးကိုနောက်မှပြောင်းမယ်ဆိုတာလည်းမဖြစ်နိုင်ဘူးတဲ့စီးပွားရေးကိုအရင်ပြောင်းပြီးနိုင်ငံရေးကိုနောက်မှပြောင်းမယ်ဒါမှမဟုတ်စီးပွားရေးပဲပြောင်းမယ်နိုင်ငံရေးပြောင်းဒီလိုလုပ်လို့မရဘူးတဲ့စီးပွားရေးနဲ့နိုင်ငံရေးနဲ့ဟာအများနဲ့ဆက်ဆက်နေတဲ့အတွက်ကြောင့်မို့လို့သူကပြောင်းရင်တစ်ခုစလုံးကိုပြောင်းတာအကောင်းဆုံးပဲတဲ့ပြီးတော့အဲ့ဒီနှစ်ခုကလည်းပဲတစ်ခုနဲ့တစ်ခုနဲ့ဆက်ဆက်နေတဲ့အတွက်ကြောင့်မို့လို့အောင်မြင်ရင်လည်းနှစ်ခုစလုံးအောင်မြင်နိုင်တယ်မအောင်မြင်ရင်လည်းနှစ်ခုစလုံးတာရှုံးနိုင်တယ်လို့ပြောတာကိုကျွန်တော်ပြန်သတိရပါတယ်အဲ့တော့ပြီးခဲ့တဲ့ကျွန်တော်ဒီဆွေးနွေးပွဲတွေမှာပထမဆွေးနွေးပွဲတော့ကလည်းပဲဒီ stock share ဈေးကွက်ပေါ့လေဒီဈေးကွက်ကဖွင့်ကန်ပြီးတော့မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတဲ့အချိန်ပေါ့ဆိုတော့ဒီเจ้าကိုအဲ့တုန်းကတော့အနည်းငယ်ပဲပြောပြီးတော့အဲ့ဒီတုန်းကဆွေးနွေးခဲ့တဲ့ထဲမှာအများစုကတိတ်ပြီးမယုံကြည်တဲ့သဘောလက်မခံတဲ့သဘောတွေတွေ့ရတယ်ဒါဆရာဥက္ကုကိုထွေးကျွန်တော်မှတ်မိတာအဲ့တုန်းကတော်ဝင်ဥက္ကုကိုထွေးရယ်ဆရာဒေါက်တာမောင်မောင်စိုးရယ်နောက်ဆရာဦးမျိုးမြင့်ဟုတ်ကဲ့ကျွန်တော်နောက်ဒုတိယအကြိမ်ကျွန်တော်ဆရာဦးခမောင်ညိုနဲ့ဆရာဒေါက်တာမောင်တို့နဲ့လည်းဆွေးနွေးတဲ့ထဲမှာလည်းဒီ stock share နဲ့ပတ်သက်တာနည်းချင်းဆွေးနွေးပါတယ်အဲ့ဒီချိန်ကတော့ stock share ကိုရုံးတော့ဖွင့်လိုက်ပြီးသို့တော်လည်းပဲဒီရောင်းဝယ်တွေမလုပ်သေးတဲ့အချိန်ပေါ့အဲ့တော့ပြီးခဲ့တဲ့ကျွန်တော်နှစ်ပတ်ကျော်လောက်လို့ထင်ပါတယ်ပြီးခဲ့တဲ့လတွင်းလောက်ကကျွန်တော်ညဘက် TV မှာကြည့်တဲ့အခါကျတော့ဒီ stock share နဲ့ပတ်သက်တဲ့အကြောင်းဆရာဦးခမောင်ညိုဘောဂဗေဒဆွေးနွေးတာကျွန်တော်နားထောင်ရပါတယ်အဲ့ဒီနားထောင်တဲ့အခါကျတော့ဆရာကတော့အဲ့ဒီမှာသူမယုံကြည်တဲ့အကြောင်းတွေကိုပြောပါတယ်ဘယ်အောင်မယုံကြည်ဘူးဘယ်လိုမယုံကြည်ဘူးဘယ်သူကိုမယုံကြည်ဘူးနောက်ဆုံးသူကိုယ်တော်မယုံကြည်ဘူးဆိုတဲ့သဘောမျိုးပြောသွားတာတွေ့ပါတယ်အဲ့တော့ခဏပြောသလိုပဲဒါတကယ်ပဲကျွန်တော်တို့ကယုံကြည်သင့်သလားမယုံကြည်သင့်ဘူးလားဘယ်ဟာတွေကိုယုံကြည်ဖို့လိုတာလဲဘယ်ဟာတွေကိုမယုံကြည်ဖို့လိုတာလဲဆိုတာကိုကျွန်တော်တို့ဒီပြည်သူလူထုသိဖို့လိုမယ်လို့လည်းကျွန်တော်အဲ့ဒီဆရာပြောတာနားထောင်ရင်းနဲ့တွေ့မိပါတယ်အဲ့တော့ဒီကနေ့မှာတော့ခဏမြမစီးပွားရေးညွှန်မှန်းချက်များမှာဒီကျွန်တော်တို့ဆရာဦးသက်ထွန်းဦးကဒီ stock share နဲ့ပတ်သက်လို့တော့အများဆုံးဆွေးနွေးနိုင်လိမ့်မယ်လို့ထင်ပါတယ်ဆရာဆွေးနွေးပေးပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်ဆရာမျိုးအခုနဆရာဦးခမောင်ညိုအစရှိခဲ့တဲ့မြမစီးပွားရေးညွှန်မှန်းချက်ပေါ့နော်မြမစီးပွားရေးညွှန်မှန်းချက်မှာကျွန်တော်တို့ဘက်ကတော့ဒါ stock share ဈေးကွက်နဲ့ပတ်သက်လို့ဒီစိတ်တစ်ပိုင်းပါဝင်ပတ်သက်နေတဲ့အတွက်ကျွန်တော်လည်းမလွဲမရှောင်တာပဲနဲ့ဒီမှာလာရောက်ပြီးတော့သင်ပြဆွေးနွေးရခြင်းပဲဖြစ်ပါတယ်အဲ့တော့ဆရာဦးခမောင်ညိုတို့ပြောခဲ့သလိုပဲကျွန်တော်တို့
စိုးရင်စရာကိစ္စတွေကတော့အများကြီးရှိပါတယ်စိုးရင်စရာကိစ္စဆိုတာဆရာစည်းကွက်မှာထုတ်ဝေရောင်းချတဲ့သူတွေကိုလည်းစိုးရင်ရတယ်ဓာခံဆောင်ရွက်တဲ့သူတွေလည်းစိုးရင်ရတယ် regulator လို့ခေါ်တဲ့နိုင်ငံတော်အပိုင်းလည်းစိုးရင်ရတာပဲယင်းနှိမ့်မြုံနှံတဲ့လူပိုင်းမှာလည်းသူတို့တွေမှာယင်းနှိမ့်မြုံနှံမှုအတွက်တချို့တွေရတဲ့တာမန်ယင်းနှိမ့်မြုံနှံတဲ့တချို့တွေကလည်းအခုတည်းကကျွန်တော်တို့ဘာမှမစသေးဘူးဆော့ကျင်နေပြီပေါ့ဆော့ကျင်နေပြီဆိုတဲ့လူတွေကလည်းရှိနေပြီဆိုတော့စိုးရင်ကြတွေကအများကြီးပါပဲအဲစိုးရင်ကြအများကြီးကိုကျွန်တော်တို့ကဘာမှမလုပ်ဘဲနဲ့ဒီတိုင်းလက်ပိုက်ကြည့်နေမှဆိုရင်နင့်နာမဲ့လူတွေကတော့ယင်းနှိမ့်မြုံနှံတဲ့ပြည်သူတွေကစပြီးတော့နင့်နာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံတော်ဈေးကွက်ရဲ့သမိုင်းကြောင်းလေးကကျွန်တော်တို့ပြန်ပြီးတော့သင်ပြပါမယ်တော်ဈေးကွက်ဆိုတဲ့သမိုင်းကြောင်းကတော့ကျွန်တော်တို့လွတ်လပ်ရေးမရခင်တည်းကရှိခဲ့တာเนาะရှိခဲ့တယ်ဒါပေမဲ့ကျွန်တော်တို့ကသူများရဲ့လက်အောက်မှာနေရတယ်မြန်မာနိုင်ငံမှာအဲဒီမကူလမ်းမှာဈေးကွက်သေးသေးလေးဖြစ်လာတယ်လွတ်လပ်ရေးရပြီးနောက်ပိုင်းမှာပျောက်သွားတယ်ပေါ့နော်လွတ်လပ်ရေးရပြီးနောက်ပိုင်းပျောက်သွားလိုက်တာဘယ်အချိန်မှပြန်ပေါ်လဲဆိုတော့1990လောက်မှပြန်ပေါ်ပါတယ်နော်ပြန်ပေါ်တော့အဲ့မှာတိုင်းပြည်ကလည်းစစ်အုပ်ချုပ်ရေးကာလမှာပဲသူတို့တွေနိုင်ငံတော်ရဲ့စီးပွားရေးကိုဈေးကွက်စီးပွားရေးစနစ်နဲ့သွားမယ်ပုဂ္ဂလိကပိုင်းအခမ်းကဏ္ဍကိုဦးစားပေးမယ်ပေါ့အဲ့တော့ပုဂ္ဂလိကပိုင်းအခမ်းကဏ္ဍဦးစားပေးမယ်ဆိုတဲ့အချိန်မှာပုဂ္ဂလိကဆိုတဲ့လူကစီးပွားရေးပဲလုပ်တတ်တာလေစီးပွားရေးလုပ်ဖို့အတွက်ပတ်စံကြတော့လုံလောက်သူတို့ဒီမှာမရှိတော့ဒီပတ်စံကိုကျွန်တော်တို့ကဘယ်ကရှာမလဲဆိုတော့ကျွန်တော်ကသိလာရှားပါတယ်အဲ့တော့စီးပွားရေးလုပ်ငန်းအခုလုပ်ဖို့အတွက်ငွေကြေးအရင်ကြီးကျွန်တော်အရင်ရှာဖွေရပါတယ်အဲ့ရှာဖွေတဲ့နေရာမှာကျွန်တော် channel နှစ်ခုပဲရှိပါတယ်နံပါတ်1 channel ကတော့ဘာနေကနေပြီးတော့ရှာဖွေရတဲ့ channel နံပါတ်2ကတော့ stock share တွေထုတ်ဝေပြီးတော့ကိုယ့်ရဲ့ကာလရှည်အရင်ကြီးကိုရှာဖွေရတဲ့ channel နှစ်ခုပဲရှိပါတယ်အဲ့တော့ပထမ channel ဘာနေကနေပြီးတော့ကျွန်တော်တို့ကလိုအပ်တဲ့ငွေကိုကျွန်တော်တို့ကအပြည့်အဝမရနိုင်ဘာဖြစ်လို့လဲဆိုတော့မြန်မာနိုင်ငံမှာရှိတဲ့ဘဏ်စနစ်ကချင်းငွေရှိတဲ့လူတွေမှာအပေါင်ပစ္စည်းပြသမှာရရှိနိုင်တဲ့စနစ်အပေါင်ပစ္စည်းဆိုတာလည်းကိုယ့်ရဲ့လက်ထက်မှာမရွှေမပြောင်းနိုင်တဲ့အင်ချမ်းကြီးသိန်း1000တန်ရှိမှသိန်း900အများဆုံးရှိနိုင်တဲ့ဘဏ်စနစ်မျိုးနောက်တစ်ခုကတော့ဘဏ်ချင်းငွေရဲ့သုံးတန်းစင်လာတက်တန်းတစ်နှစ်တက်ကျော်ပြီးတော့ရှိလို့မရတဲ့အခြေအနေဖြစ်ပါတယ်ဒီလိုအခြေအနေမျိုးမှာတိုင်းပြည်ကစီးပွားရေးစနစ်ကြီးကိုကျွန်တော်ကတိုးချဲ့ခြင်းနေပြီစီးပွားရေးတိုးချဲ့ခြင်းတဲ့နေရာမှာတစ်ဖက်ကဘဏ်ကလည်းငွေကြေးကလုံလောက်မရဘူးဒီဘက်မှာလည်းစီးပွားရေးကိုချဲ့ခြင်းနေလို့ဆိုမှကျွန်တော်တို့ကနိုင်ငံတကာမှာရောတွေ့ရှိတဲ့နည်းလမ်းကတော့ stock share တွေထုတ်ဝေပြီးတော့ကိုယ့်ရဲ့စီးပွားရေးကိုတိုးချဲ့တဲ့နည်းလမ်းပဲ stock share ထုတ်ရောင်းတဲ့အတွက်ကိုယ့်ကုမ္ပဏီကိုယ့်စီးပွားရေးလုပ်ငန်းအတွက်လိုအပ်တဲ့ကာလရှည်ငွေကြေးကိုဒါတက်လုံးဒါရင်းနှီးမြှုပ်နှံလိုက်တဲ့သဘောပဲအဲ့တော့ဒီကိုယ့်ကုမ္ပဏီအတွက်ငွေကြေးတွေလိုအပ်လို့ကိုယ့်ကုမ္ပဏီတွေလုပ်ငန်းကိုကြီးဖြစ်အောင်လုပ်ချင်လို့ငွေကြေးတွေရယူလိုက်တဲ့နေရာမှာပြည်သူလူထုကကျွန်တော်ကငွေကိုရယူလိုက်တာပါပြည်သူလူထုလက်ထက်ကိုကျွန်တော်ကဘာပဲထည့်ပေးလိုက်နိုင်လဲဆိုတော့စာရွက်ပဲထည့်ပေးလိုက်အဲ့ထည့်ပေးလိုက်တဲ့စာရွက်ကကျွန်တော်ကတော့လက်မှတ်ပေါ့ဒီလက်မှတ်ကိုပြည်သူလူထုကခိုင်ထားမယ်ခိုင်ထားပြီးရင်ဒီကုမ္ပဏီမှာကျွန်တော်ကအချိန်တန်လို့မြတ်တဲ့သွန်းနေဆိုရင်ကျွန်တော်ကမြတ်ငွေရမယ်ဒီလိုစနစ်ကို1990လောက်မှာကျွန်တော်ကပေါ်ဆောင်ခဲ့ကြတာပေါ်ဆောင်ခဲ့တဲ့ကုမ္ပဏီတွေကျွန်တော်ဒီတောင်းခဲ့တယ်တချို့ကုမ္ပဏီတွေအများနဲ့သက်ဆိုင်တဲ့ကုမ္ပဏီဖြစ်ကြောင်းလိုက်ပြီးတော့ share ထုတ်ရောင်းခဲ့ပါတယ်ဒါလွန်ခဲ့တဲ့1990ကာလတွေမှာနောက်ပိုင်းကျတော့ကျွန်တော်တို့တိုင်းပြည်ထဲမှာလည်းcrisis တွေဖြစ်ပါတယ်ကျွန်တော်တို့အိန္ဒိယချင်းနိုင်ငံတွေမှာလည်း crisis တွေဖြစ်ခဲ့ပါတယ်ထိုင်းမှာ1990လောက်မှာ crisis တွေဖြစ်တဲ့အခါကျတော့ပထမဆုံးကတော့ကျွန်တော်တို့နိုင်ငံကိုရင်းနှီးဈေးကွက်ဆော့ရှယ်ဈေးကွက်ထူထောင်ကြပါဆိုပြီးတော့ပြောခဲ့တဲ့သူတွေကပဲကျွန်တော်ငါတို့နိုင်ငံမှာဆော့ရှယ်ဈေးကွက်ကြီးမဖြစ်ခဲ့တာမအောင်မြင်ခဲ့တာပဲကံကောင်းလေသွားဆိုတဲ့စိတ်ဓာတ်ပြန်ပေါ်ခဲ့ပါတယ်အဲ့တော့ပြန်ပေါ်ခဲ့တဲ့အချိန်မှာပဲကျွန်တော်တို့တွေရဲ့ဆောင်ရွက်နေတဲ့လုပ်ငန်းတွေကအချိန်တန့်ခဲ့ရပါတယ်ဒီလိုမှလည်းသုံးရှုံးမှုဖြစ်ပေါ်ခဲ့တာကိုကျွန်တော်တို့တွေ့နေခဲ့ရပါတယ်အဲ့တော့နိုင်ငံတော်အစိုးရဘက်ကအဲ့ချိန်မှာအများတို့ဝင်ပြီးတော့အထိတ်ကြောင်းလာလေးချာရှိအဲ့တော့အဲ့ချိန်မှာနိုင်ငံတော်ကအထိတ်ကြောင်းလာဆိုတော့ကျွန်တော်တို့ကထိတ်ကြောင်းပေးဖို့ပြောပါတယ်
ထိန်းချောင်းပေးပါအဲ့တော့ဆရာဒီဘက်ကြီးကိုထိန်းချောင်းတဲ့ authority ကုမ္ပဏီပေါ့နော် authority အဖွဲ့အစည်းနိုင်ငံတော်အဖွဲ့အစည်းမပေါ်သေးပေမဲ့ခင်ဗျားတို့ဘက်မှာနိုင်ငံတော်ဘက်မှာကျတော့ထိန်းချောင်းနေတဲ့အဖွဲ့တွေအများကြီးရှိပါတယ်သာသုံးလုံးဘိုးဘာမှလည်းတော့နော်သူတို့တော်လိုင်းဌာနတွေအများကြီးရှိတယ်ဖြစ်ပေါ်လာလဲဆိုတော့ကျွန်တော်တို့2010လောက်ထိအောင်ဒီလိုပဲဆရာထုတ်ဝေရောင်းချနိုင်တဲ့ကုမ္ပဏီတီထောင်တယ်ဆရာတွေကိုထုတ်ရောင်းကြတယ်ပြည်သူလူထုမှာတကယ်လို့အကြောင်းကြောင့်ထိခိုက်မှုဖြစ်ခဲ့ကဲမဲ့အဖွဲ့အစည်းဆိုတာမရှိပါဘူးအဲ့တော့ကျွန်တော်တို့2017နောက်ပိုင်းကျမှကျွန်တော်တို့ဒီဦးသိန်းစိန်အစိုးရလက်ထက်မှာကဲပြီးခဲ့တဲ့ကာလနော်အောင်မြင်ခဲ့ကြတော့ပထမဆုံးပြန်လုပ်ရတာဥပဒေရေးဆွဲရေးပြန်လုပ်ရပါအဲ့တော့စတော့ဈေးကွက်ကြီးတစ်ခုလုံးကိုကြီးကြမဲ့ဥပဒေတွေကျွန်တော်ရေးဆွဲရတယ်အဲ့ဥပဒေကိုကျွန်တော်လွန်ခဲ့တဲ့အနှစ်20လောက်တည်းဆွဲရတာ2013မှာပြဋ္ဌာန်းနိုင်ခဲ့တယ်ဒီဥပဒေအရတာဝန်အနှင်းနဲ့တော့ဆရာဈေးကွက်ထိန်းချောင်းရေးကော်မရှင်2014မှာပေါ်ပေါက်လာတယ်တော့ဈေးကွက်က2015မှာပေါ်ပေါက်လာတယ်ဆိုပြီးတော့ဒီ9နှစ်အတွင်းမှာတော့ကျွန်တော်တို့ကတဖြည်းဖြည်းနဲ့တော့တိုးတက်မှုခြေလှမ်းတွေတော့ရရှိခဲ့ပါတယ်အဲ့တော့အများမပေးနိုင်တဲ့ကုမ္ပဏီလည်းအများကြီးရှိတယ်ဒါတွေကိုကျွန်တော်တို့ကငန်းချောင်းမှန်ဖို့ဘယ်လိုဆွဲတင်မလဲဆိုတာကျွန်တော်တို့ရဲ့အဓိကတာဝန်ပါဒီနှုန်းကဖြစ်ချင်တာဖြစ်နေတဲ့ဟာကိုကျွန်တော်တို့အခုဆိုရင်စနစ်တကျကျွန်တော်တို့တတ်မှတ်ထားတဲ့စံနေနဲ့ကြီးစစ်မယ်တော့တစ်ဖက်ကလည်းထိန်းချောင်းတဲ့ကော်မရှင်ဆိုတာပေါ်လာပြီးဒီကော်မရှင်အထက်မှာလည်းတာဝန်ရှိတဲ့အဖွဲ့အစည်းတွေကစနစ်တကျနဲ့ထိန်းချောင်းနေပြီဆိုတဲ့ကာလမှာတော့ရခိုင်နှုန်းကစိုးရင်စရာရှိတဲ့ကိစ္စတွေတဖြည်းဖြည်းချင်းတော့ကျွန်တော်တို့ရောကြသွားအောင်လုပ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘာပြောပြောဒီနှုန်းကမစီစစ်ခဲ့ဘူးဒီသူကလည်းမစီစစ်ဘဲနဲ့ဝယ်အခုကျွန်တော်တို့တော့အချိန်ပေါ်လာပြီတော့အချိန်ကိုထိန်းချောင်းတဲ့နိုင်ငံတော်အဖွဲ့အစည်းပေါ်လာပြီဆိုတဲ့အချိန်မှာကုမ္ပဏီတွေနေနဲ့လည်းအရင်လိုလက်လွတ်စပယ်တော့ထုတ်ရောင်းလို့မရတော့ဘူးတော့အချိန်မတင်တဲ့ကုမ္ပဏီတောင်မှတော့အချိန်ထိန်းချောင်းတဲ့ကော်မရှင်ကိုအရင်ဆုံးခွင့်ပြုချက်ရယူပြီးတော့မှထုတ်ရောင်းရတာဆိုတော့ကျွန်တော်တို့ကအခုဆိုရင်ဟိုကင်တွယ်လာနိုင်တဲ့အခြေအနေရောက်လာပြီပေါ့ပြီးခဲ့တဲ့တစ်နှစ်ထိကျွန်တော်မကင်တွယ်နိုင်သေးဘူးဒီယူလေချင်းကော်မရှင်ပေါ်ပြီးဆိုတော့မှကော်မရှင်ရုံးထောင်တာနဲ့ဒီကော်မရှင်မှာပါဝင်မဲ့ပုဂ္ဂိုလ်တွေကိုလေ့ကျင့်ပေးရတယ်ထိန်းချောင်းတယ်အခုကျတော့ထိန်းချောင်းနိုင်ပြီသတင်းစာမှာဘယ်နည်းကတော့အများပိုင်းကုမ္ပဏီထောင်လိုက်ပါတယ်ဆရာရှင်တို့တော့ကျွန်တော်တို့ဆရာထုတ်ရောင်းမှာပဲဆိုသတင်းစာထဲမှာတွေ့ရတဲ့ချက်ချင်းအဲ့ကုမ္ပဏီရဲ့ပြီးခဲ့တဲ့ခေါ်ကော်မရှင်မှာလာတွေ့မလုပ်မှလဲဆိုတော့အဆင့်လောက်ထိလောက်လာနိုင်ပြီထို့အတူပဲအများနဲ့သက်ဆိုင်တဲ့ကုမ္ပဏီထောင်မယ်ဆိုရင်တော့မှရန်ကင်းမှာရှိတဲ့ယင်းနှိမ့်မြုံနာမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနနဲ့ဒီဘက်ကကော်မရှင်နဲ့ချိတ်လိုက်ပြီးဆိုတော့ခင်ဗျားတို့ထောင်ကျင်တယ်ဆိုတာနဲ့ကော်မရှင်သွားတွေ့ကော်မရှင်က green လိုက်ရမှကျွန်တော်ကုမ္ပဏီရုံးကခင်ဗျားတို့အများပိုင်းကုမ္ပဏီထောင်ပေးမယ်ဆိုတော့အဆင့်လောက်ထိကျွန်တော်တို့လောက်လာတယ်ဘူးဆိုတာအဲ့တော့တဖြည်းဖြည်းချင်းနဲ့ကျွန်တော်တို့ကအများပြည်သူမထိခိုက်စေအောင်တရားညွှန်ပြောတဲ့သို့ရမှုတွေရောကြလာအောင်ကျွန်တော်တို့အခုဆိုရင်ဆောင်ရွက်နေပါတယ်အဲ့တော့ဈေးကွက်မှာတင်ပြီဆိုတဲ့ဟာတွေကတော့ဒီပြင်ဟာတဲ့ဆိုင်ပို့ပြီးတော့သိချရပါတယ်ဒါပေမဲ့တော့ဈေးကွက်ရဲ့ထုံးစံတိုင်းတော့တိုင်းမှာ risk ဆိုတဲ့သုံးနိုင်ကြီးရှိပါတယ်ဒီ risk ကိုကျွန်တော်တို့ကဘယ်လိုပညာနဲ့ရှောင်လွှဲကြမလဲဆိုတာကယင်းနှိမ့်ညွန့်တဲ့မြန်မာပြည်သူတွေမှာလည်းတင့်တဲ့ knowledge ကိုတော့ရှိဖို့လိုပါတယ်ဆိုတော့ပြောကြပါဟုတ်ကဲ့ကျေးဇူးပါဆရာအဲ့တော့ဆရာကတော့ခုနကဘူတုတရှိဖို့လိုတယ်လို့ပြောတာပေါ့လေဒါပေမဲ့ကျွန်တော်ထင်ပါတယ်အခုဒီတဲရောက်လာတဲ့လူတွေပေါ့လေဒီ stock share နဲ့ပတ်သက်လို့ရှိရင်ဟိုခုနကျွန်တော်တို့စာအုပ်တွေလည်းအခုဖတ်တဲ့စာအုပ်တွေလည်းရှိတယ်အဲ share ကိုဝယ်မယ်ပြီးရင်အဲ့ဒီ share ကိုပြန်ရောင်းအဲ့ဒါမြတ်ရကျွန်တော်ထင်တယ်ဒါပဲသိတယ်အခုဒီမှာထိုင်နေတဲ့လူတွေလည်းပဲကျွန်တော်ဆိုလည်းဒီလိုပဲစဉ်းစားတာပေါ့ဘယ် share ကိုဝယ်မလဲအဲ့ဒီဝယ်တဲ့ share ကဟုတ်လား20နဲ့ဝယ်ပြီးတော့100မြတ်ရင်ကျွန်တော်ကြိုက်တယ်အဲ့ဒီ100ပူမြတ်ရင်ပူကြိုက်ပါပဲဒါအကုန်လုံးကျွန်တော်ထင်တယ်ဒီပြည်သူလူထုကတော့ဒီဟာပဲသိ share ပဲ share လည်းဝယ်မယ်ပြီးပြန်ရောင်းမယ်ညံ့ရပြန်ရောင်းတဲ့အခါမှာမြန်မြန်ညံ့ရင် okay ပါပဲအဲ့တော့ခုနဆရာပြောသလိုပဲဆက်ပြီးတော့ပေါ့နော်အဲ့လိုဖြစ်ချင်တဲ့လူတွေကိုဖြစ်မလားမဖြစ်ဘူးလားဘယ်လိုများပြောမှန်းရမလဲဆရာပြောပြပါဦးကျွန်တော်ကရှယ်ယာမဝယ်နဲ့တူမပြောပါဘူးရှယ်ယာမဝယ်နဲ့တူပြောဒီကောက်ရှယ်ယာအကြောင်းကိုစိုးရိမ်နေနော်စိုးရိမ်နေတော့ဆိုတာစိုးရိမ်စရာအကြောင်းတွေကအများကြီးရှိတယ်လားဟုတ်ပြီမင်းဘာသိလဲဆိုတော့ဘာမှမသိဘူးအဲ့တော့
ရက်ပြောရရင်တော့ကိုကဆရာကြီးအဆင့်ဆိုရင်လုပ်ပေါ့နော်ကစားပေါ့ကိုကကာကြီးခါဝေးတော့မှမတက်ဘဲနဲ့ဘွဲ့လိုချင်လို့တော့မဖြစ်ပထမဆုံးစိုးရိမ်ပူပန်နေတာနောက်ပြီးတော့ကိုစားမဲ့အကွက်ကြီးပဲမြင်တာလေလောဘဆိုတာကိုစားမဲ့အကွက်ကြီးပဲမြင်တာပေါ့ကိုခံမဲ့အကွက်ကိုမမြင်ဘူးသောဆရာမျိုးပြတ်သူပြောသလိုပေါ့လေကိုက30နဲ့ဝယ်ထားတယ်100နဲ့ရောင်းသွားရင်ဟုတ်တာပေါ့ဒါပေမဲ့ကိုက30နဲ့ဝယ်ထားပြီးတစ်ချက်ဖြစ်သွားရင်ဘယ်နှလုံးအဲ့ဒီဟာတွေပါကျွန်တော်ကလောက်ကစားခြင်းနဲ့စိတ်တက်လေးတွေကတော်တော်လေးရှိတယ်နှလုံးသုံးလုံးပေါ့နော်တွက်ပုံတွင်ကြီးကလည်းအားလုံးသိပြီးသားပါနော်ဖုန်ကြီးကနန်းအယူကနန်းကလေးကနန်းရေအောင်ကနန်းအိမ်မဲ့မက်တဲ့ထဲကကနန်းနော်ပြီးတဲ့ခါကျမှလာပေါက်ပေါ်လေးဖယ်နာဘယ်လိုတွဲသွားတယ်ဆိုတဲ့ဟာမျိုးတွေကအဲ့ဒီလိုအချိန်မှာလွန်ခဲ့တဲ့ဒီအာရှကျက်တဲ့ဖြစ်တဲ့အချိန်တော့ကလူကြီးတွေစိတ်ပူတယ်ဆိုတဲ့ဟာလည်းပူတိုက်ပါတယ်ကျွန်တော်ကဒီ stock share ကိုမြန်တတိဖြစ်နိုင်တဲ့နီလန်းလို့မြင်နေတဲ့သူတွေအများကြီးပဲကျွန်တော်ပြောချင်တာအသေးဖြစ်ဖို့ကြီးလည်းကြည်မနေနဲ့ခွေးလည်းဖြစ်သွားနိုင်တယ်ဆိုတဲ့ဟာကိုသတိပေးတာနောက်တစ်ခုကမြန်မာနိုင်ငံရဲ့တမိုင်းကိုပြန်ကြည့်မယ်ဆိုရင်အလိန်ခံရတဲ့ဇာတ်လမ်းတွေအများကြီးပဲနော်တချို့လဲလူတိအလိန်ခံရတယ်တချို့လဲလူမတိကြိတ်ပြောခံလိုက်ရတယ်အဲ့တော့အဲ့ဒီအလိန်ခံရတဲ့ဇာတ်လမ်းတွေကိုလုံးမှာအကြောင်းတရားနှစ်ခုပဲရှိတယ်တစ်ခုကလောဘကြီးတာတစ်ခုကဘာမှမသိနားမလဲကျွန်တော်တွေကစူးစမ်းတာပေါ့နော်ကျွန်တော်ဆိုရင်လည်းဒီကိုတက်ထုံးတို့စပြီးလုပ်တဲ့ချိန်ကလေးကကျွန်တော်က stock share crazy အပြည့်ကျွန်တော်မကြခဏကြွားတယ်အမေရိကန်က Wall Street ကိုရှောက်ပြတဲ့ဘာမှသိပြီးရှိတာမဟုတ်ကျွန်တော်ကဆရာမျိုးမြတ်သူတို့ living ကာလာမှာလုပ်တဲ့အချိန်ကကျွန်တော် Wall Street ကိုဖြတ်လျှောက်ခြင်းဆိုပြီးတော့နောက်လျှောက်ရေးတယ်အမေရိကန်ရဲ့ဘဏ္ဍာရေးစည်းကွက်ကိုလည်းပြောရလို့ချင်းအမေရိကန်ဗဟိုဘဏ်အရင်ရောက်ဘူးတယ်မြန်မာဗဟိုဘဏ်ကနောက်ကြမှာရောက်ဘူးတော့နော်အဲ့တော့အဲ့ဒါလေးတွေကိုကြည့်လိုက်တဲ့အခါမှာကျွန်တော်ကဆန္ဒစရာခွင့်လည်းသိမရှိဘူးရင်းနှီးအနောက်အထူးသဖြင့်ကျွန်တော်ဖြစ်စေချင်တာရင်းနှီးမြုပ်နှံဆိုတဲ့စကားကိုကိုကြိုက်တယ်။တောက်ရှယ်ရာဈေးကွက်ရဲ့အခြေခံသဘောလေးကအရန်ဖြစ်စရာကောင်းတယ်။ပိုက်ဆံစုခိုင်းတာအဲ့တော့ကျွန်တော်တို့ဒီပြိသက်ကိုမေးကြည့်မယ်ပိုက်ဆံစုထားတာဘယ်လောက်ရှိလဲ။ကျွန်တော်ကျောင်းသားတွေကိုခဏမေးတယ်။နော်ဘဏ်မှာအပ်ထားတယ်ဒါပိုက်ဆံစုတယ်။တောက်ရှယ်ရာဝယ်တယ်ဘာလုပ်တာလဲပိုက်ဆံစုခိုင်းတာ။နှမျိုးနော်တစ်ခုကကိုထည့်ထားတဲ့ကုမ္ပဏီကိုဝယ်ထားတဲ့ share တွေဈေးတက်သွားရင်အကျိုးခံစားသို့တော့ဘေးမတက်သွားရင်ကြာရင်ကွဲမယ်နော်နောက်တစ်မျိုးကအဲ့ဒီကုမ္ပဏီရဲ့အမြတ်ဝေစုကုမ္ပဏီကတိုးတက်တဲ့အလားအလာရှိတယ်အမြတ်ဝေစုတွေရနေတယ်အဲ့ဒီအမြတ်ဝေစုတွေပြန်ခွဲပေးရင်ရမယ်ဟောဒီတစ်ခုပေါ့အဲ့တော့ကျွန်တော်တော်များများလိုက်မိကြည့်တယ်အခု share ဝယ်ထားတယ်ဘာလိုချင်တာလဲဆိုတော့အမြတ်ဝေစုများလိုချင်တယ်ဟုတ်ပြီအဲ့တော့ကုမ္ပဏီကကြီးကျယ်မယ်တိုးပွားမယ်မှာတိုးတက်မယ်မှာမကြံသေးဘူးအမြဲဝေစုတွေများခွဲပေးနေဒီကုမ္ပဏီကဘယ်လိုလုပ်ပြီးတိုးတက်မှာလဲကျွန်တော်တို့ရဲ့မြန်မာရဲ့ရေတူပေါ့နော်ကျွန်တော်ကရေရှည်ကြရင်ဘာဖြစ်မှန်းမသိဘူးလေအနိစ္စဆိုတဲ့တရားလည်းနှလုံးသွင်းတယ်မို့လားအဲ့တော့50နှစ်ချမ်းသာတာမလိုချင်ဘူးလက်ပြတဲ့ပဲကျွန်တော်ကချမ်းသာချင်တာလေအဲ့တော့နောက်တစ်ခုအမြဲဝေစုဘယ်လောက်ဖဲပေးစေချင်တာလဲနော်ဘန်ဒိုးတယ်များမှကြိုက်ဘန်ဒိုးတယ်များမှကြိုက်တော့ဒါတွေကလက်တွေ့သိမကြဘူးအဲ့တော့အမျက်ဝေစုတွေများခွဲပေးနေကုမ္ပဏီမတိုးတက်နိုင်ဘူးနော်အမျက်ဝေစုနည်းခွဲပေးနေမကြိုက်ဘူးဆိုတော့ကုမ္ပဏီနေနဲ့ကြည့်နေနော်ဘာလုပ်ရမလဲဆိုတော့တော်လေးနောက်ခက်တဲ့အနေအထားရှိနောက်တစ်ခုကကျွန်တော်မှတ်မိပါတယ်ကျွန်တော်ကုတလုံးမှာဆရာဦးအောင်သိန်းကိုတော်တော်လေးသတိရတော့ဆရာဦးအောင်သိန်းပြောတာတွေကျွန်တော်ပြန်ပြောကြည့်ဆရာဦးအောင်သိန်းကဈေးကွက်စီးပွားရေးစနစ်ကိုကျင့်သုံးတော့မယ်ပေါ့နော်ဆိုတဲ့အချိန်မှာသူဘာစဖတ်တယ်လဲဆိုတော့ဈေးကွက်စီးပွားရေးစနစ်မကောင်းကြောင်းတွေလိုက်ပါဈေးကွက်စီးပွားရေးစနစ်ရဲ့ကိုကျိုးတွေလိုက်ပါကျွန်တော်ကတချို့လည်းတွေ့နေပါလိမ့်အဲ့တော့ကျွန်တော်လည်း stock share ဈေးကွက်ပေါ်တော့မယ်ဆိုတဲ့အချိန်မှာဘာဖြစ်နိုင်တယ်လဲဘာအန္တရာယ်ရှိနိုင်တယ်လဲဆိုတော့နော်အဲ့တော့ဒီဆရာတဲ့တုံးတို့ကဘယ်လိုထိန်းကြမလဲဆိုတဲ့ဟာကိုကျွန်တော်လိုက်ဖတ်ပါတယ်လိုက်ဖတ်တော့သူပြောသလိုပဲကျွန်တော်မှသောက်တိသောက်ဖို့တွေရှိတယ် stock exchange လို့ကျွန်တော်ကကောင်းမွန်ရိုးတည်ပြောပါတယ်ဒါပေမဲ့အဲ့ဒါကိုဟားပြီးတော့ဘယ်လိုသတုံးပေါင်းလဲဆို STOP နဲ့မပေါင်းဘူး STOP Stock Exchange ဖွင့်ပြီးတော့ပြီးရောနော်ဟလာ25ရက်နေ့ကျမှပထမဆုံးလုပ်မယ်နော်ကုမ္ပဏီ6ခုစည်ရင်းဝင်ဖို့ကြိုးစားတယ်
ဗမာပြည်အရန်အောင်ဖို့ကောင်းတယ်စည်ဝင်ဖို့ကြိုးစားနေရတယ်ဆိုတော့ဒီစည်ဝင်နေစည်ပေါက်တာဖြစ်ချင်းဖြစ်မယ်ဖြစ်ချင်းမှလည်းဖြစ်မယ်ဟောအဲ့ဒီအချိန်မှာစည်ဝင်ဖို့စည်ပေါက်ဖို့ကြိုးစားတဲ့ဒီမှာဈေးတွေက6ဆတွေ8ဆတွေတက်တယ်ဆိုတော့မလွန်လွန်ဘူးလားဘာကိစ္စတက်တာလဲဘာတွေမြတ်နေပြီလဲဘာတွေဝင်ငွေရှိနေပြီလဲဘသူလက်ချက်လဲဟောဈေးကိုဘသူတွေကသတ်မှတ်တာလဲပြောရင်တော့ရောင်းတဲ့သူနဲ့ဝယ်တဲ့သူကသတ်မှတ်တယ်ဒါက theory လက်တွေ့မှာရောင်းတဲ့သူကသတ်မှတ်ရောင်းတဲ့သူကသတ်မှတ်တယ်ရောင်းတဲ့သူကသူလိုချင်တဲ့ဈေးကိုရောင်းဆွဲတင်တယ်ကျွန်တော်ဈေးတဲ့ကျွန်တော်ဈေးကွက်ကလေးကသေးသေးလေးပေါ့နောက်တစ်ခါကျွန်တော်နိုင်ငံတကာမှာကြည့်တယ်ကဲကျွန်တော် stock share ဝယ်အောင်အဲ့ဒီကုမ္ပဏီအကြောင်းဘာသိလဲအခုဆရာတဲ့တို့ကအခုကုမ္ပဏီတစ်ခုကိုတင်ထားတယ်အဲ့ဒီကုမ္ပဏီရဲ့ profile ကိုတင်ထားတယ်အဲ့ဒီကုမ္ပဏီနဲ့ပတ်သက်တဲ့အချက်လက်တွေတင်ထားတယ်ကုမ္ပဏီရဲ့ကောင်းတဲ့အလားအလာတွေကိုတင်ထားတယ်တွေ့မဲ့အန်ဒီရတွေကိုလည်းတင်ထားတယ်ဘယ်လိုအန်ဒီရတွေကြုံရနိုင်တယ်ဆိုတော့ထားကြည့်တာအဲ့ဒါဖတ်ဘူးလားဟောဒါအမှန်တိုင်းတင်ပြနောက်ကျွန်တော်တို့ရဲ့ကုမ္ပဏီတွေမှာเนาะအခုအများပိုင်း260လောက်လား230လောက်ပဲရှိတယ်တဲ့တို့လိုအများကြီးမတက်ဘူးเนาะကဲကျွန်တော်မှာအမြတ်အရဖို့အလားအလာတွေရှိနေတယ်အခြေအနေတွေကောင်းတယ်ဆိုသူများနဲ့ဝေစားမလားကျွန်တော်ကြိတ်စားမလားနော်မဝေမလားတို့ဝေမလားဘယ်ဝေမလဲကျွန်တော်လုံးပါနော်အဲ့တော့အခုရှိတယ်နော်အ ਨੇ ဆုံးအခုံကိုပြတဲ့စီးရင်ကြတော့ချော့ပြနော်မမြတ်ပါဘူးနော်ဒါရိုက်တာအဖွဲ့ကိုပြတဲ့ခါကျတော့မြတ်ပါတယ်ပို့ပြကျွန်တော်ဘယ်စီးရင်ကိုယုံအောင်အဲ့တော့နောက်တစ်ခုကျွန်တော်စာနယ်ဇင်းတွေကျွန်တော်စာနယ်ဇင်းတွေမှာ less inform သိနားလေတာမဟုတ်ဒီ stock share အကြောင်းသလုံးတောင်မှန်အောင်ရေးနိုင်တာမဟုတ်အဲ့တော့စာနယ်ဇင်းတွေကဘယ်ကုမ္ပဏီကအခြေအနေကောင်းတယ်ဘယ်ကုမ္ပဏီကအလားအလာကောင်းတယ်လို့ပြောရင်ယုံမှာလားယုံရဖို့များတယ်ကျွန်တော်ပြန်ဖတ်ကြည့်တဲ့အခါကျတော့ fortune လို့ပါလို့ဆိုတဲ့ကုမ္ပဏီဒီစာဆောင်ကြီးတွေကနေပြီးတော့မလေးဘယ်ကုမ္ပဏီအပြင်တီထွင်ဆန်းသစ်မှုအရှိဆုံးဘယ်ကုမ္ပဏီအပြင်အလားအလာအကောင်းဆုံးလို့ပြောတဲ့ကုမ္ပဏီနောက်ဆုံးမှညောင်းသွားတယ်နော်လိန်နေစင်းတွေမျိုးမျိုးပြတယ်နော်ဇရိတ်တွေကိုဖျောက်ထားတယ်နော်ဝင်ငွေတွေကိုချက်ပြတယ်ဒါကဘာမှဖြစ်ပြီးသားတွေနော်အဲ့ဒါတွေအတွက်ကျွန်တော်ကစိုးရိမ်တယ်အခုဆရာတင်တုံးပြောသလိုပဲကျွန်တော်တို့ရဲ့ပြည်သူလူထုနော်ရင်းနှီးမြှုပ်နှံတဲ့သူတွေကိုပညာပေးဖို့အများကြီးလိုတယ်ပညာပေးတယ်ဆိုတာကိုပေးချင်တိုင်းပေးလို့မရဘူးသူတို့ကလိုချင်မှလည်းဖြစ်တာနော်ဟိုကျွန်တော်အခုတောက်လျှောက်ဒီ2015 2016မှာဒီကိစ္စကိုကျွန်တော်တောက်လျှောက်လုံးပန်းတယ်သို့တော့ကိုပေးချင်တိုင်းသူကနားထောင်ချင်မှဖြစ်တာအဲ့တော့ဒီ stock share ကိစ္စလည်းမကဘူးမြန်မာနိုင်ငံကြီးတိုးတက်ဖို့ဖွံ့ဖြိုးဖို့ဆိုတဲ့အခါမှာလည်း well informed electorate ပညာတတ်တဲ့သင်္ကြန်တုံတရားရှိတဲ့မဲဆန္ဒရှင်တွေလိုအပ်တယ်အဲ့ဒါဒီ stock share နဲ့လည်းပတ်သက်တယ်ဆိုတာပြောပြချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်အဲ့တော့ဒီ stock share တွေကအခုဒါမဲ့ကျွန်တော်တို့ March 25 ရက်နေ့မှာစပြီးရောက်မယ်လို့သိရပါတယ်အဲ့တော့အဲ့ဒီမှာလည်းပဲကျွန်တော်တို့ကုမ္ပဏီ6ခုเนาะဆရာတစ်ခုတည်းပဲကုမ္ပဏီတစ်ခုတည်းဒီ share တွေကိုစပြီးတော့ရောက်မယ်လို့ပြောပါတယ်အဲ့တော့ခုနကတော့ဒီလိုခုနကုမ္ပဏီများပိုင်ကုမ္ပဏီတွေ130လောက်ရှိပြီးတော့ဘာဖြစ်လို့တစ်ခုတည်းပဲစပြီးတော့ရောက်တယ်လဲဆိုတာလဲဒါစဉ်းစားစရာသိဖို့လိုမယ်လို့ထင်ပါတယ်တချို့တော့ဒီဘုဒ္ဓတွေကဒီခုနလိုပဲဆရာဥက္ကမောင်သူ2နှစ်လောက်ရှိပြီပြောနေတယ်ဆွေးနွေးနေတယ်ခုနဆရာတက်ထုံးတို့စီကလည်းပဲဟလာဆရာတော်ဝီဒီဒူဝင်ကြီးဥမ္မောင်သိန်းကိုယ်တိုင်ကျွန်တော်တို့မီဒီယာတွေမှာလည်းပြောနေပြီမဲ့တကယ်တော့လူတွေတော်တော်များများကဒီခြားခြားရေးရေးလဲလဲမသိကြသေးဘူးလို့ပဲကျွန်တော်ခံစားရပါအဲ့တော့ခုနပြောသလိုပဲဟလာဒီ25ရက်နေ့မှာစတင်မယ်ဆိုလို့ရှိရင်ဘယ်လိုအလားအလာတွေရှိလဲဘယ်လိုအခြေအနေတွေဖြစ်လာမလဲဆိုတာလည်းဆရာဦးသက်ထုံးနည်းနည်းဆွေးနွေးပြပါဦးခင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုသတင်းစာထဲမှာလည်းကျွန်တော်တို့ညညာပါပြီကျွန်တော်တို့ FMI ကုမ္ပဏီကိုစပြီးတော့ကျွန်တော်တို့သူ့ရဲ့ share တွေကိုကျွန်တော်တို့ဈေးကွက်မှာ trading လုပ်ပေးမှာပေါ့ trading လုပ်ပေးမယ် trading လုပ်တယ်ဆိုတာလည်းအယောင်းဝယ်ပေါ့နော်အယောင်းဝယ်လုပ်ပေးမယ်ဆိုတော့သတင်းပေးခြင်းပါတယ်အဲ့တော့ဒီ
25နေ့ကတော့ကျွန်တော်တို့မြန်မာနိုင်ငံစတော့ဈေးကွက်ရဲ့ပထမဆုံးအမိုင်းဝင်နေ့ပေါ့နော်ပထမဆုံးစပြီးတော့ကျွန်တော်တို့တကယ်စတော့ချင်းတီထောင်တဲ့နေ့ကတော့ဒီဇင်ဘာ9ရက်2015ပေါ့အဲတုန်းကတော့အားလုံးတော်တော်များများဝေဖန်ကြတာပေါ့ခင်ဗျားတို့ဟိုစတော့ချင်း without listing နော် without listing ဆိုပြီးတော့ဝေဖန်ကြတယ်ဒါပေမဲ့ကျွန်တော်တို့ဒီလေးလကာလမှာကျွန်တော်တို့ဒီယုံကြီးမဖွင့်ခင်ဒီဘိုးဘန်အစောကြီးမဖွင့်ခင်ယာယီယုံမှနေတဲ့ဟိုကဒီကုမ္ပဏီတွေရဲ့ share တွေကိုကျွန်တော်ကတူတင်တည်စစ်နေတာပါ share တခုတော့ဈေးကွက်တင်ရောင်းမှုဆိုတာအနည်းဆုံးကျွန်တော်က6လနေတစ်နှစ်ကြာမှတည်စစ်ရပါတယ်အဲဒါကြောင့်ကျွန်တော်တို့ကဟိုတရားဝင်တာဟိုနေရာကြီးကြာနာနာခန်းခန်းနာနာလုပ်ပြီးတော့ဖွင့်လိုက်ရတယ်အဲ့မဖွင့်ခင်တည်းကကျွန်တော်ကဓာတ်တွေကိုအကုန်လုံးကတည်စစ်နေရတာပါတရားဝင်ထုတ်ပြန်ကြေညာတာကကျွန်တော်ကနောက်ကျတဲ့ဘောဖြစ်ပါတယ်အဲ့တော့အခုဒီဇင်ဘာ9ရက်နေ့မှာကျွန်တော်တို့ဖွင့်တယ်အခုကျွန်တော်တို့မတ်တာမှာစမယ်ပေါ့နော်စပြီးတော့ရောင်းမယ်ဆိုတဲ့ကာလမှာအခုပထမဆုံးစပြီးတော့ရောင်းမှာ FMI ကုမ္ပဏီအဲ့တော့ဒီ FMI ကုမ္ပဏီဆိုတာလည်းကျွန်တော်တို့ကသူ့ရဲ့တက်တန်းကလည်းအနည်း20ကျော်ရှိခဲ့ပြီပေါ့နော်အဲ့တော့အဲ့ဒီကုမ္ပဏီရဲ့ဒီကျွန်တော်တို့ကောင်းတယ်ဆိုတဲ့အချက်တွေအားလုံးပေါ့နော်ကျွန်တော်တို့ပြန်ပြီးတော့တောင်းပေးရပါတယ်တို့ကလည်း international practice တွေနဲ့ကျင့်သုံးခဲ့တဲ့ကုမ္ပဏီဖြစ်ပါတယ်ဒါပေမဲ့လည်းဘယ်တော့ကြီးလဲကောင်းတယ်ဆိုပေမဲ့လည်းဒီဘက်မှာတင်ရောင်းတဲ့ကာလမှာကျွန်တော်တို့စီစစ်ကြရှိတဲ့နီးစနစ်တွေနဲ့စီစစ်တဲ့ခါမှာကျွန်တော်ကအပြန်အလှန်ဆွေးနွေးရတာတွေတို့ကိုပြန်ပြီးတော့ပြင်ဆင်ခိုင်းရတာတွေလူကြီးချင်းကျွန်တော်ထိပ်ပိုင်းကောင်းဆောင်ချင်းချင်းကျွန်တော်တွေ့ပြီးတော့ဆွေးနွေးရတာတွေ question ထုတ်ရတာတွေအများကြီးကျွန်တော်တို့ကပြုလုပ်ခဲ့ရပါတယ်အဲ့ဒါကိုကျွန်တော်က listening process လုပ်တယ်လို့ခေါ်ပါတယ်အဲ့တော့သူတို့ကတော့အခုတော့ listening process အောင်သွားပြီပေါ့နော်အောင်သွားလို့ကျွန်တော်တို့တောက်ချင်းကသတ်မှတ်ထားတဲ့စံချိန်18ခုပေါ့နော်18ခုနဲ့ပြည့်သွားပြီဆိုပြီးတော့ကျွန်တော်တို့ကလက်ခံလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဇင်ဘာ9ရက်ဖွင့်ပွဲတုန်းကတော့ဒါလားလာကောင်းတဲ့ကုမ္ပဏီ6ခုလောက်ကျွန်တော်တို့စတော့ဒီဘက်မှာမကြခင်တင်ရောက်မယ်ဆိုတော့6ခုတည်းကဒါတစ်ခုဖြစ်ပါတယ်ကျန်တဲ့5ခုကလည်းဘယ်ချိန်မှာတင်ရောက်မယ်ဆိုတာကျွန်တော်တို့ကတက်ပြီးတော့ထုတ်ပြန်ကြေညာမှာဖြစ်ပါတယ်ကျန်တဲ့ကုမ္ပဏီတွေကလည်းကျွန်တော်တို့ကစီစစ်နေတဲ့အပိုင်းဖြစ်ပါတယ်အဲ့တော့ကျွန်တော်အဓိကသိပေးနေတာတော့ရောင်းတယ်ပေါ့နော်ဒီဇင်ဘာ25ရက်နေ့ sorry မတ်လ25ရက်နေ့မှာရန်ကုန်စတော့ရိတ်မှာ FMI share တွေကိုကျွန်တော်တို့ရောင်းချမယ်ဆိုပြီးတော့သတင်းကကျွန်တော်တက်ပါတယ်ရောင်းချမယ်ဆိုတဲ့သတင်းကတက်တဲ့ခါမှာဒီရောင်းချတယ်ဆိုတဲ့ definition ကိုကျွန်တော်ကနည်းနည်းလေးဆရာတို့နဲ့ဆွေးနွေးကြပါတယ်အဲ့တော့တချို့ကလည်းဟိုတချို့တာဝန်ရှိပုဂ္ဂိုလ်တွေလည်း FMI share ထုတ်ရောင်းမယ်ဒီမတ်လ25မှာထုတ်ရောင်းမယ်ဆိုပြီးတော့ပြောပါတယ်အဲ့တော့တော့ဈေးကွက်မှာကျွန်တော်တို့တော့ဈေးကွက်ကို share တွေတင်ရောင်းတဲ့အခါမှာနှစ်မျိုးကျွန်တော်ရောင်းပါတယ်ပထမမူရင်းရှိပြီးသား share တွေကိုပဲ listed လုပ်ပြီးတော့တရားဝင်ပေါ့နော်ကျွန်တော်တို့မူရင်း share ပေါင်းကျွန်တော်တို့2တန်းထုတ်ထားပါတယ်အဲ့မူရင်းထုတ်ထားတဲ့ share 2တန်းကိုပဲလူချင်းမင်းတို့ store ချင်းက H ဒီငါးခုမှကျွန်တော်ပြင်းဖွင့်ပြီးတော့အဲ့ order တွေတက်တယ်အဲ့ order တွေအကြောင်းကြောင့်25နှစ်မှာတက်လာတော့မှကျွန်တော်တို့ store ချင်းကို order ရောက်တော့မှကျွန်တော်တို့ကရောက်လာတဲ့အယောအဝယ် order အယော order ကိုကျွန်တော်တတ်မှတ်ထားတဲ့ stock ဟိုပါ rate တွေရှိတယ်အဲ့ rate ထဲမှာညီလီဆိုတော့အယောပေါ်ပြန်တယ်ဆောင်လာရောက်မယ်ဆိုတော့တစ်ဖက်ကအဝယ်သမားဘက်ကလည်းတရားအဝယ်ကတရားတက်လာတယ်ဆိုရင်ဒီနှုန်းချင်းကလည်းတူမှခုနတက်တဲ့30နဲ့ဒီဘက်ကဝယ်နေတဲ့လူကလည်းတရားတက်လာတယ်တကယ်ဖြစ်မဲ့ဟာအယောက်ဖိုက်မှာ30ပဲရှိတယ်ဆိုတော့တကယ် trade ဖြစ်မှာ30ပဲကျန်တဲ့90မရနိုင်ဒါတို့တော့ဟို English ကတော့ secondary market လို့ခေါ်တော့ trading market ဆိုတာတော့ဒီတက်ထဲမှာရှိပြီးသားဟာကိုဖောက်တယ်ချင်းချင်းရောင်းကြဝယ်ကြတာအဲ့တော့အများမီဒီယာတွေလည်းမှားရတာပေါ့25နှစ်မှာ stock ရောင်းချမယ်ဆိုတော့ဒါကိုကျွန်တော်ကလည်းစိုးရိမ်ပါတယ်အဲ့တော့ stock ချိန်မှာရောင်းချမယ်ဆိုတော့ကျွန်တော်တို့ရန်ကုန် stock ချိန်သူ့လေးပြန်လာမှဒီရုံကြီးကိုလူတွေလာအောင်မှလည်းစိုးရိမ်တယ်တကယ်တော့အများကြီးလူဆရာဝယ်ခြင်းနဲ့ဆိုရင် stock ချိန်ကိုခိုင်းရိုက်တာဝယ်လို့မရဘူးခုနသတ်မှတ်ထားတဲ့ broker house ပေါ့နော် stock ဝယ်သောကုမ္ပဏီ5ခုမှာတည်ရင်သွားပေးပြီးတော့တည်ရင်ဖွင့်ပြီးတော့မှရောင်းဝယ်တော့တာတင်လို့ရမှာဖြစ်ပါတယ်။အဲဒါကြောင့်ကျွန်တော်ကဒီကနေပြင်ဟောက်တယ်ချလို့လား။ stock ဝယ်ခြင်းနဲ့ရောင်းနေတဲ့ဆိုရင်ခုနပြောတဲ့ stock ဝယ်သောကုမ္ပဏီမှာသွားပြီးတော့ဝယ်ပါရောင်းပါနောက်တစ်ခါ
那老么几个多，这头要么好吧，这头要么我这头离我拿顺，这呢，听到要嘛的，这个当然了，是吧？不管不，家乡都不多吧，这到这块东南是哪了？白牙的嘛，白牙比我要，嘎巴罗嘛是到这个了，白牙那个比我要，白牙嘛，这里不一样，一样我要。刚刚要中进，白羊来高一些，阳差人高一些。把比如说阳差人话，中间方面用一比例的，然后到家里那路那走路，到阳的时候呢，中间那用现在 prospectus 干呀，干那个，一公里刚过的一张，谢拉拉的一张，错过的一张，都个 risk 的，来的这一张，当然一定嘛，维护的。就ว่าကျွန်တော်မြန်မာပြည်သူတွေက prospect တော့ကြားလည်းမကြားဘူး။သတင်းစာမှာတော့ရောင်းမယ်ဆိုတော့လည်းအဲရောင်းတဲ့ပုံမှာပုံပြီးတော့ပဲ။ဘာမှကျွန်တော်တို့ကဝယ်ရတော့ကျွန်တော်ပြည်သူတွေမှာမရှိခဲ့ဘူး။အဲကြောင့်ကျွန်တော်တို့ဖောက်တဲ့စကြင်နဲ့ကြားလူတို့ကနဲ့ပြောချင်တာတော့တော့ဝယ်မယ်ဆိုရင်ကိုယ့်ဘက်မှာဒီဝယ်ရပြည့်ရှိရမယ်။ပုံမှန်ရဲ့ information တွေကိုအပြည့်အဝဖတ်ရှုပြီးမှသိချရလို့ယူဆမှဝယ်နေကြပါမယ်။ဒီညမချက်ဆိုတော့တကယ်တော့ကျွန်တော်တို့ရဲ့တိုင်းပြည်ရဲ့စီးပွားရေးဘယ်လိုရှိလဲဘယ်လိုကျွန်တော်တို့မျှော်လင့်လို့ရလဲဟုတ်လားကျွန်တော်တို့ကောင်းလာမှာလားကျွန်တော်တို့စီးပွားရေးကောင်းလာပြီးတော့ကျွန်တော်တို့တိုင်းပြည်ပြည်သားတွေအားလုံးကြွယ်ဝချမ်းသာလာကြမှာလားဟုတ်လားကျွန်တော်တို့ကိုယ်တိုင်ပေါ့နော်ကျွန်တော်တို့ဒီလူလူတွေအားလုံးဒါခုဆွေးရအစ်တက်လာတဲ့ခါကျရင်ကျွန်တော်တို့ချမ်းသာမှာပဲဆိုတဲ့စိတ်နဲ့ဝန်တာကြတာလည်းရှိတော့ဟုတ်အဲ့တော့ခုဒါ stock share ဈေးကွက်တစ်ခုတည်းပြောနေတာပါတကယ်ကတော့ဟုတ်လားစီးပွားရေးမှာအချမ်းကြီးဈေးကွက်တွေလည်းရှိတယ်သာလို့ရေးဈေးကွက်တွေလည်းရှိတယ်နောက်ကျွန်တော်တို့ဒီဘင်္ဂုံထွက်ကုန်စားတယ်ဟုတ်လားနောက်ဆိုင်ကျိုးကြီးအဲ့တော့အကုန်လုံးနဲ့ကောင်းမှကျွန်တော်တို့ကစီးပွားရေးကကောင်းမှာဟုတ်အဲ့တော့ဆရာကျွန်တော်တို့ဗာရီပြန်ပြောပြီးတော့ဟုတ်လားဘလောက်တိုင်းတာဒီကျွန်တော်တို့မစားရဝါကမန်းလေးပေါ့ဆရာပြောပြီးတော့မစားရဝါကမန်းတွေကတော့မပြောချင်ဘူးလေစားမဲ့ဟာလို့ပြောမယ်ကိုကတော့တဲ့ဒီဘက်ကအဲ့လိုမစားရဝါကမန်းလို့ပြောနော်သောသောကဒီခင်နာတွေကအခုစားနေသေးတယ်အခုရအမိုင်းကြီးမှားသွားတာပြောရတော့ကိုပေါ့ကိုတန်တော့ဖြစ်ကိုနေပဲပါအဲ့ဒီရတယ်ပြောရတယ်ဒီကောင်ကငါမျက်နှာလည်းလုံးကြပါဦးဥပမာဒီဝါရီတိုးတက်မှုတော့900တိုင်းကနေပြီးတော့800တိုင်းကိုကျသွားတယ်ဒါတိုးတက်မှုပြီးတာအဲ့ဒါကိုဒီလိုပြင်များဘာသာပြန်တာဒီဝါရီတိုးတက်မှု600တိုင်းကိုကျသွားတယ်800တိုင်းကိုကျသွားတယ်အဲ့တော့ပြီးတာနဲ့ကြာတာနဲ့ကိုယ့်လူတွေကကွဲတော့ဒါသူတွေရှိတယ်အဲ့တော့အနာဂတ်ကိုညွှန်မှန်းတဲ့အခါမှာကျွန်တော်ကကြောက်ပြောလို့မရဘူးအဲ့တော့အဓိကကျွန်တော်တို့ကြိုင်ထားတာ NLD ရဲ့ point ဟောတာနော်ကို NLD သူ့ဆောင်တဲ့အစိုးရဖြစ်တော့တယ်သူကလည်းသူ့အစိုးရအဖွဲ့မှာ NLD က40ရာခိုင်နှုန်းပါမယ်60ရာခိုင်နှုန်းကသင်္ကပညာရှင်တွေပါမယ်ဆိုတော့ဒါလည်းကောင်းတဲ့သဘောရှိပါအဲ့တော့ပြီးခဲ့တဲ့နေ့ကလည်းကျွန်တော်တို့ဆရာမကြီးနဲ့ဆွေးနွေးတယ်ဘယ်သူတွေတက်လာလဲတော့မပြောတာသူသိကူတယ်လို့ဆိုတော့ဆရာမကြီးပြောတာဒီသိကူပါနဲ့ကွာတယ်ဝယ်သာမကောင်းရင်ပြင်လိုက်ဖို့ဆိုတဲ့ဒီနေ့တော့ငါတို့ပြေပြီးသားတယ်ဒီကေတော့တိုးပြန်သွားတယ်နောက်တစ်ခုကတော့ကျွန်တော်ကတော့ပြောတယ်ကျွန်တော်ရဲ့အစိုးရတွေမှာဒါအကျမ်းပြောတာပေါ့ကျွန်တော်ရဲ့အစိုးရတွေက experience မရှိဘူးလို့ပြောတာနော် experience ကကောင်းတာပိုးတာက good experience မရှိဘူးအမေတကယ်ကြည့်လိုက်တဲ့အခါကျတော့တို့ယာထားတဲ့ပုဂ္ဂိုလ်တွေဟုတ်တာတော့ဒီကိုကြည့်လိုက်တဲ့အခါတော့ရှိပါ experience ပို့ပြီးတော့ကောင်းတဲ့ဟာ bad experience မရှိဘူးဘယ်လိုကိုယ်တွေကိုလှုပ်ထားတယ်ဘယ်လိုလှုပ်ထားတယ်ဘယ်လိုဒီဒီပန်မောက်ထားတယ်ဆိုတဲ့ဟာမျိုးမရှိဘူးလို့ဒါကတော့ကျွန်တော်ကဘောသားပြအောင်နော်အဲ့တော့သူ့ရဲ့ဥစားပေးအစီအစဉ်ကျွန်တော်တို့ကြည့်တယ်ရက်တရားဆိုတော့ထွက်လာပြီရက်တရားတော့ဘယ်လိုပြောရရက်တရားတွေမှာလွန်ခဲ့တဲ့အနှစ်50ရာစီးပွားရေးလွန်ခဲ့တဲ့9နှစ်ကစီးပွားရေးတော့ပြန်ကြည့်ဖို့တော့သိတယ်။ပြန်ဆန်းတဲ့ဒီလူကျိုးချောင်းဘာလို့ပေးနိုင်လဲနော်။ဆိုတော့လူတွေချက်ချင်းဝမ်းသာသွားပေါ့နော်အဲ့ဒါဘာလို့ပေးနိုင်လဲဆိုတော့ခုပြီးတော့ထွက်လာတယ်။အဲ့သူ့ရဲ့ဥသာပေးဒီလေးကိုကြည့်လိုက်ပါဝေဖောက်ပါမှုကိုခိမ့်တဲ့အစီအစဉ်တွေထုတ်ပြီးတယ်။အခုဘုန်းကြီးတာနာ30ကျော်ကနေပြီးတော့30ကျော်
쇼메 쇼메도 오지다나리 띠고 오지다나 예외 요고 오지 예외 요 아니 오지 예외 비야레 나가리 나리 바리 나리가리 요고 오지 띠고 세키게 되면 이게도 짱고 알아시 아이면 세구라 오지다나 듣고 오지다나နှစ်ခုပေါင်းသုံးခုပေါင်းဆိုတဲ့အခါကျတော့နိုင်ပါမလားဆိုတဲ့အခါသိနိုင်တော့ကောင်းပါနော်အဲ့တော့အပြည့်ရှိဖြစ်မလားကတိတရေသာတော့မှာပဲတွေ့တယ်ကိုဤဌာနတွေပေးသွားတယ်ဆိုတဲ့ခါကျရင်ခါတိုင်းဒီကလုပ်လို့ရတဲ့လုပ်တွေကိုပြန်လာမယ်ဒါပေမဲ့ကျွန်တော်စိတ်ကူတာကိုကြီးတယောက်တည်းဒီမှာသွားပြီးပုံးနေလို့ရှိရင်ပုံများကြားနေမလားအဲ့ကိုကြီးကဘယ်သူလေးကိုဘယ်လိုတောင်းဖွင့်ပေးမလဲကိုကြီးဌာနထဲမှာလုပ်တဲ့ကြိုင်တဲ့လူတွေရှိသလားနော်ဒါ energy ရဲ့ဥစားလေးတွေကတော့ကျွန်တော်ထင်တယ်လို့နောက်ဒီက6လလောက်ကတော့ဒီပွဲကိုဒီတာနာတွေဖွဲ့စည်းတာနဲ့ကြားနေမယ်ဖြစ်တယ်။ဘုတော့တစ်ဖက်ကလည်းပုံမှန်လုပ်နေကြလုပ်ပြီးနော်အခုကဧပြီလဆန်းမှာတက်လာပြီပြီးကြံတဲ့ဒီဒီဆိုဧပြီလတော့ဘာမှမလုပ်ဖြစ်ဘူး။နောက်သူလုံးတဲ့အချိန်မှာအဲ့ဒါတွေကတော်လေးကြော့သွားတယ်။ဘေလောက်ကြာမှစပြီးတော့နောက်လုပ်တယ်။အဲ့တော့သူပုံမှန်လုပ်နေတယ်လက်ရှိအစိုးရပုံမှန်လုပ်တယ်လို့လာခါတိုင်းကတော့ခါတိုင်းရှောက်သွားတင်တာပါညာတွေပတ်ဖို့လုပ်တာတွေနော်တော့တရားတယောက်ရဲ့ကလေးပေါ့နော်အဲ့ဒါဆိုရင်အိန္ဒိယမှာကြောက်ကလေးကိုသွားတာဒီ2017ဆိုတော့အပြောင်းလဲနေပြီးတော့ပတ်ဖို့အစ်မရဲ့ရတယ်ပတ်ဖို့မရအဲ့တော့ဒီမှာလည်းပမာနိုင်ငံမှာလည်းကြာပြီးတော့ဘလို့လားအဲ့ဒါသုံးပါသွားတာဒါမျိုးလေးတွေပေါ့နော်ဒါမျိုးလေးနောက်သူ့ရဲ့ဥစားပေးပြင်တာစိုက်ကျိုးကြီးကဏ္ဍမတိုးတက်တဲ့မြန်မာနိုင်ငံဘယ်လိုမှချမ်းသာကြတော့အများချမ်းသာကြတော့အဲ့တော့ NLD ကပြောထားတဲ့ဥစားပေးပြင်မှာစိုက်ကျိုးကြီးကဏ္ဍအားဖြင့်တယ်ဆိုတာပြောထားတယ်နော်ဝေဖောင်းကွမ်းကျော်ဘူးဘတ်ဂျက်လိုတွေကျော်ဘူးဝေကြီးနဲ့ဗန္ဒာရေးကြီးကြီးကြောင့်လုပ်မယ်လို့ပြောထားတယ်နော်ဒါဆို welcome ပါနော်တွေ့လာတာရတဲ့ပိုက်ဆံရပြမယ်မလိုအပ်တာတွေမကုန်ပြဘူးလို့လည်းပြောထားတယ်အဲ့တော့ကျွန်တော်တို့တစ်ဖက်ကကြည့်တော့စိတ်ပူပြလိုအပ်ပြီးတော့မသုံးမိတာမျိုးလည်းဖြစ်မှာဆိုပါတယ်အဲ့ဒါပြောရမယ်ဆိုတာအင်းပွားကြတယ်နော်ကာကွယ်ရေးလုပ်ပြီးဘလောက်ဖြစ်တယ်လဲမဖြစ်တယ်ဘလောက်တိုင်းတာဒီရှော့နိုင်တယ်မရှော့နိုင်တယ်ဆိုတော့အင်းပွားကြတယ်ရေးကြီးကသူ့ရဲ့ရေးဒီထဲမှာအားလုံးသိကြတဲ့ကိစ္စတစ်ခုတော့ပါတယ်တော့လမ်းပန်းဆက်သွယ်ရေးအခြေခံအဆောက်အအုံတွေကိုကောင်းအဲဒါတို့ရန်ကုန်ပဲကြီးနော်ရန်ကုန်ပဲကြီးအခုပြီးခဲ့တဲ့နေ့ကတော့ရှစ်မိုင်ဖွင့်လိုက်လို့နည်းနည်းလေးပြည်လေသွားပြီးအောက်ကကြားခဲ့တာကိုဖွင့်နေဖြစ်နေဒါပေမဲ့လမ်းတွေကအောက်သိကျော်မကောင်းသေးဘူးလမ်းရည်တွေနဲ့ကားရည်တွေနဲ့ရှင်ကားရည်တွေကပူများနေတယ်ရန်ကုန်ပဲရှိသေးတယ်ဒီအရာသူချွေတလာသုံးမယ်ကိုရကိုသေးနဲ့တီရောက်ပြောင်းလုပ်မယ်စိုက်ပျိုးရေးကဏ္ဍလုပ်မယ်နောက်ဒါမျိုးတွေပေါ့အဲ့တော့တစ်ခုပဲအများစိတ်ဝင်စားတဲ့တင်မှာကျွန်တော်ပြော stock share ဈေးကွက်ပေါ်လေအကျိုးသက်ရောက်မှုရှိနိုင်တယ်ငွေဖောင်းပွားမှုထိန်းထားနိုင်ရင်ဟိုဘက်ကကုမ္ပဏီများလောက်ရကြတာပိုလွယ်မယ်ဗရိတ်သက်သာအောင်လုပ်နိုင်ကုမ္ပဏီများလည်းလောက်ရကြတာသက်သာမယ်အကျိုးမြတ်ပူပြီးများနိုင်တယ်အဲ့တော့ဒီဘက်ကစီးပွားရေးဖွံ့ဖြိုးတိုးတက်မှုနဲ့ stock share ဈေးကွက်နဲ့ကလည်းဆက်နေတာစီးပွားရေးတိုးတက်မှုအချိန်ကောင်းရင် stock share ဈေးကွက်လည်းကောင်းမယ် stock share ဈေးကွက်အချိန်အဟုန်ကောင်းရင်ဖွံ့ဖြိုးတိုးတက်ရင်နိုင်ငံရဲ့စီးပွားရေးလည်းဖွံ့ဖြိုးတိုးတက်မှာဒါကတော့မစားရဝကမှမဟုတ်ပါဘူးဒီခေတ်မှာဝါလာကိုလည်းသိမကြိုက်ကြဘူးလေမိတ်ဆွေတွေကိုလှုပ်ရှားလိုက်ကြအရန်ဝါလို့လှလို့ဆိုသိမကြိုက်ပိန်သွားတယ်ဆိုရင်သိတဲ့ပေါ်ချအဲ့တော့ဒါကတော့ပိန်ပေါ့နော်စားလဲစားမယ်ကျွတ်တရာစားပြီးပိန်ဖြစ်မဲ့ဒီနေ့ဒီလိုပြောပြပြီကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ဆရာဦးသက်ထုံးအနေနဲ့လည်းပဲအခုဒီ stock share ဈေးကွက်ပေါ့နော်ဖွင့်လာတဲ့ခါကျလို့ရှိရင်ခဏမြန်မာစီးပွားရေးအလားအလာပေါ့ဆရာခဏအင်ချန်ပြည်ဈေးကွက်တို့ဟာလာခြားသောဈေးကွက်တွေရောဒီ stock share ဈေးကွက်ပေါ်မှာဘယ်လိုပြီးတော့ဖြစ်လာနိုင်လဲဟာလာတိုင်းပြည်စီးပွားရေးရောဘယ်လိုအလားအလာဖြစ်လာနိုင်လဲဆိုတာဆရာသုံးသပ်ချက်လေးဆွေးနွေးပြပါအောင်ဆရာနည်းနည်းလေးစလုံးကြီးနေရင်တော့ကျွန်တော်ဒီစလုံး